ရှိပိုင်းမှာတော့ရွှေရွှေပြပြလေးနဲ့ချစ်ဖို့ကောင်းတဲ့ပုံစံလေးကနေလာပြီးတော့မှအဲသူရဲ့ဒီလောကန်နေကြောက်သူငြိမ်သွားတဲ့အငြိမ်လေးရဲ့ကိုမမောင်ဦးလည်းဒီဒေါသအလျောက်အဲ့လိုပြောရတဲ့အပိုင်းနေအဲ့လိုမျိုးကလေးစားချစ်ခြင်းတဲ့ပုံစံမျိုးပုံစံချိန်သွားတဲ့ character ချိန်သွားပါဘောနော်ကဲပါမင်္ဂလာပါရှင်။ season 2မှာလည်းအပိုင်းအများကြီးပါခဲ့ရပေါ့နော်။ season 2မှာဆိုလည်းအများကြီးတော့မပါတော့ထင်တာ။အပိုင်းအများကြီးလည်းပါသွားရပေါ့နော်။ so ပရိသတ်တွေကလည်းခင်းပြန်လာပြီးဆိုတော့လည်းအပိတ်ကြတယ်လေ။ငယ်ဝါလေးကိုလည်းစနစ်သက်ပေးကြလို့လား။ကျေးဇူးအများကြီးတင်ပါတယ်လို့ဟောပရိသတ်တွေအခုလက်ရှိလွှင့်နေတဲ့ဒီတခြားပေါ့နော်ဒီ season 2ဒီဇာတ်ဝင်ခန်းနေအကုန်လုံးပရိသတ်တွေအပိတ်ပါအောင်လို့လာပြောချင်ပါတယ်ဟုတ်။အဲဟုတ်တယ်ဟုတ်တယ်ငယ်ဘွားလေးကတော့ဒီသူ့ရဲ့ချစ်ဖို့ကောင်းတဲ့ပုံစံလေးပေါ့နော်အခုជីဘွားရောက်ជីဘွားဆိုတာဟုတ်ဟိုမာကြီးအခန်းမြောက်ခင်အလဲဆက်ကြားလေးပေါ့နော်ဒါကတော့ဟိုဒီခလေးလည်းမွေးပြီးတော့တသမီလည်းပြောက်သွားတဲ့အချိန်မှာကျတော့ဇက်ကအငိန်လေးပေါ့အငိန်လေးပြောင်းသွားပါပေါ့နော်အရှိပိုင်းမှာတော့ရွှေရွှေပြပြလေးနဲ့ချစ်ဖို့ကောင်းတဲ့ပုံစံလေးကနေလာပြီးတော့မှအဲသူ့ရဲ့ဒီလောကန်နေကြောက်သူငြိမ်သွားတဲ့အငိန်လေးရယ်နောက်ပြီးတော့အဲ့ဒီဒီជីဒီပေါ့နော်ခလေးနဲ့ခွဲရပြီးအပိုင်းလေးဆိုငိုသွားတဲ့အခန်းလေးလည်းများတယ်နောက်ကိုမမောင်ဦးလည်းဒီဒေါသအဲ့လိုပြောရတဲ့အပိုင်းနေအဲ့လိုမျိုးကလေးစားချစ်ခြင်းတဲ့ပုံစံမျိုးတွေအဲ့လိုမျိုးအပိုင်းလေးအများကြီးပြောဆိုရင်ကြက်ပြီးတော့ပုံစံသူ့ရဲ့ပုံစံချိန်သွားတယ် character ချိန်သွားပါဘောเนาะအဲ့အပိုင်းတွေအများကြီးပါတာဗောအပရိသတ်တွေကလည်းဟိုလောက်ဆိုကိုမမရေးကြတယ်ငယ်ဘွားလေးလွမ်းနေသတိရတယ်လို့ပြောကြတယ်ဗောเนาะပရိသတ်တွေသတိရရှိပြီလို့လည်းဟိုလားကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်လာဘွားလာဘွားမလားလို့ညီမရေးဒီနေရာလွယ်ပြီးဘဲမမတော်ပြောစရာရှင်ဒီမှာပဲပြောပါခက်ပါလားညီမရေညီမအောင်မှဲ့တစ်ပေါက်တော့မစွန်းစီအောင်ကိုကတိပေးတယ်ဟုတ်တယ်အပြင်မှာတော့ကွာခလေးတော်ပဲနေအပြင်မှာကွာကိုခလေးစိတ်မကုန်သေးဘူးအဲ့လိုမျိုးရှိတယ်ခါကြီးကြနေလေအဲ့လိုမျိုးအင်တာဗျူးတွေကြနေစိတ်ထဲရှိတဲ့အတိုင်းလေအဲ့လိုမျိုးဟိုကလေးလူလူနေလို့လေအဲ့ဒါဟိုအပြင်မှာတော့ကွာကိုနေလေငြိမ်စေးမနဲ့ကြွေးထားတယ်ပေါ့နော်အဲ့လိုမျိုးဒါစကားမှာကျတော့အဲ့တာသမီးနဲ့လေခွဲရတဲ့အပိုင်းနေနောက်ပြီးအဲ့လိုမျိုးကိုယ့်ရဲ့တာကိုယ့်ကိုဝမ်းနဲ့လွယ်မွေးထားတဲ့တာသမီးကိုလေသူများစီမှာထားခဲ့ရတဲ့အပိုင်းနေပေါ့နော်အဲ့ပိုင်းနေကကိုယ်တိုင်လည်းအရန်ရင်ထဲမှာအရန်ခံစားပြီးအရန်ဝမ်းနဲ့ရတယ်ဒီကလေးလေးကိုကျင်းကျင်းနဲ့လေဟိုကိုယ့်ရဲ့တာသမီးဆိုတဲ့စိတ်ကိုထည့်ရတာပေါ့နော်ဒါကြောင့်မိခင်တယောက်ရဲ့စိတ်ပေါ့နော်အဲ့လိုမျိုးကြတော့လေဒီစကားတွေရိုက်မှပဲဟိုကိုချင်းစာမိရဲ့ဟိုကိုယ့်ရဲ့တာသမီးကိုလေသူများစီမှာထားခဲ့ရတယ်ဆိုတော့ခံစားချက်ကြမလွယ်ဘူးတိလားအဲ့ခံစားချက်ကလေကဘာပေါ်မှာအဆိုးအဆုံးခံစားချက်ဖြစ်မယ်လို့ထင်နေတိလားကိုကလေချစ်လဲချစ်တယ်ဝေးထားလို့ကလည်းမဖြစ်ဘူးအဖေကမကြိုက်ဘူးလေအဲ့တော့မဖြစ်မနေဟိုအဖေကဒီအိမ်ကိုရင်းနှီးတာရင်ပြန်လာခြင်းနဲ့ဆိုရင်ခလေးကိုထားခဲ့လို့ရတယ်ကိုလာဟိုခင်းရင်းပြန်လာလို့ရတယ်သားသမီးကိုထားခဲ့ဆိုတဲ့အခါကျရွေးချယ်ရတဲ့ဥစ္စာတွေရပါတော့တကယ်အိမ်ဆုံးဖြတ်ချက်တရားလဲခက်ခဲတယ်ပေါ့နော်ခင်းခင်းအတွက်ခလေးခက်ခဲတယ်အဲ့အခန်းကဟိုလာအတွက်ခက်ခဲဆုံးပဲအဲ့ခလေးကိုထားခဲ့ရတဲ့ခန်းတို့ဒီခလေးနဲ့ခွဲရတဲ့ခန်းတို့ကတန်းသမီးမရှိတဲ့ခါကြတော့လေအပြင်မှာစိတ်ကိုသွင်းပြီးတော့ရရပေါ့ဒါမျိုးကြတော့ဟိုဝေလာရီအနေနဲ့သွားပြီးတရုပ်ဆောင်လို့မရဘူးသူကြတော့ခင်ခင်ဆက်ကောင်နေရနေပဲဟိုလားခံစားပြီးတော့တရုပ်ဆောင်လို့ရတယ်အဲ့လိုမျိုးပဲကခင်ခင်ဖြစ်သွားပြီးဆက်စိတ်ပဲသွင်းထားငါရဲ့တန်းသမီးအဲ့လိုသဘောထားပြီးတော့ပဲတရုပ်ဆောင်ခဲ့ရတာပေါ့နော်ဟုတ်အမေကြည့်ပါလေမေရတော့ဝေလာငိုရင်လိုက်ငိုညည်းလေးဆန်းဆန်းဆန်းနေဝီလာငိုလိုက်ငိုတာပေါ့နော်မေရတော့ပြန်ကြည့်ပြီးငိုနေတာပဲတွေ့တယ်ဘာလို့ငိုနေရလဲလို့ပြောတော့တမီးငိုရင်မေလည်းငိုခြင်းလို့ရဆိုအမေလည်းမဟုတ်ပြိတ္တတွေလည်းလိုက်ငိုပါတယ်လို့ကိုပြိတ္တတွေလည်းတောက်လျှောက်လိုက်ငိုကြတယ်ဟောပြိတ္တတွေဟိုအန်တီတယောက်ဆိုငိုနေရလေဝီလာတော့ပြန်နေနာသေးတယ်ဟိုမြန်မာဝတ်စုံလေးပြဝီလာလေဟိုအဟိုးရင်နေဟုတ်တာအဲ့ကလေးဘွားတွေကအဲ့2019တော့ဒီ MRT4 ကိုစရောက်တော့စားချုံမချောက်ရသေးဘူး MRT4 အဲ့ဒါတင်နန်းပေါ့နော်3လတက်ခိုင်နေတင်နန်းတက်ခိုင်နေအဲ့မှာဆရာဦးတီရဆောင်းကြီးမင်းတင်ပြအောင်နော်အဲ့3လလုံးလုံးဝမြန်မာဝတ်စုံလုံးဝမချုပ်ဘူးလုံးဝနေတိုင်းဝတ်တာနော်တိတ်ရမပြတ်ဘူးမြန်မာဝတ်စုံတော့အမွန်ထမိန်နဲ့အဲ့ဒါမွန်ထမိန်နေလဲရောင်းတော့အဲတင်နန်းမှာဝေဝါလိုက်တင်နန်းမှာအဲပန်းချန်လေးမှာတမုံရိုက်လိုက်အဲရောင်းလိုက်တင်လိုက်အဲ့လိုလုပ်တာပေါ့တောက်လျှောက်ကလာမြန်မာဝတ်စုံနဲ့ပဲတီးကြရတာများတယ်အပြင်ဝတ်စုံတားဝတ်ခဲတယ်နောက်ဆုံးတင်းတန်း3လလုံးပြည့်တဲ့အထီကိုနောက်ဆုံးအပိတ်ကြတော့ဆရာယောဂါတဲ့လေ့ကျင့်ရမယ်ဆိုတော့မှတမိတဲ့ထမိန်တော့ဝတ်မလာနဲ့တော့ဆရာဦးထင်ကြသူဘောင်းမီတော့ဝတ်ခဲတော့လွတ်လပ်ပေါ့ပါဖြစ်တာဆိုမှဝတ်ခဲပေါ့အဲ့အိတ်ကြတော့မှတငယ်ချင်းညဝိုင်းစားကြဟာဝီလိုက်ထမိန်ကျွပီဝီလိုက်ထမိန်ကျွပီဆိုပြီးတော့တငယ်ချင်းညဘတ်တူတဲ့တငယ်ချင်းညလိုက်စားကြတာပေါ့နော်အိတ်ကြမှပဲထမိန်ကျွတော့တယ်နောက်ဆုံးမြန်မာဝတ်စုံနဲ့ဟိုဒါနောက်ပြီးတော့အဲ့ဒီဝီလာတော့ဒီနေသားကင်းစက်
kang, cuita le, ulah ten le, show mau ulah pita bawa, muzron le, muzron le bawa, show mau ulah tu, tapi cie kama pita bawa, no, itu jang, ulah muzron le, awam ni ada ni le, itu jang, ulah dikau le, custom nama wenya be le, pai ni le, cie kah ulah tu, ulah ten le, muzron le, aku mau dah mau dah ada cawi, aku nak pai. Jadi, ikhing ini musang lain le, tuan ni nak bawa, no, perita tuan ni, ikh fashion le, tak ame jadi, ikhing ini fashion ni, coba ni, demi bawa, perlu coba le, ikhing ini bawa, yoshi mana, di pakong mana, di lo, kukel lo, sama pawai ni, pakong show, laga le, di lo bawa, agak bawa, huya le, tadang tadang. Cepat, hari ini kita ingin dikit lebih kocak di bawah, mahal soalnya. Papa yang awal ni ni ada yang terang terdahsi, dahsi lu jadi, dahsi ni mah new to media, usaha pun lele dika, pawan ni kacau, pemain sekarang ni mah tuan ni kuat tapi, ni mah berita cara cai dah, no, lu jadi yang cai ni ada tu ya, lu jadi ni mah seni ni lebih cai cara soalnya. Ataya ular, ataya udah berharu pada saat kau nak tizi be, ikhik mah pone pengsan meluara, alam juliu ya. Baca di lemnyai, terus tungtari, usari penati. Ulerom ulur, usaka apain tiya soali, apain nyai ya ralat ni cara soali. Ini no kip kesiria, tik dikhik mah tik channel ram holi. Eh, kini no ingat kau sate, kau long sate ni beh. Eh, ini dah kikin ya, ini dah kikin sura, ini cang mah sapi berawali. Dah ini dah kikin pikir le ulai ye, awnya ini cang lu pialu yale. Nyai u kerokai le, bono kerokai le, dapu buiu bono. Lihat piu video mah, eh awnya malah dikeh tuabi yai keh le, di zawengan niu. Ina tak ingin ya, ulah tu awmi cipta tu dah ina canggih ulah beroma, mi mama hub aku lom ni lah nanti ya balik ina canggih ina canggih dah ya ulah koma malay, oh ye biar macam ni, oh terus ye dia juga parai so, semua ni ni location ni parai terus tu bawa caca ratu ye, oh tu senda ulah isu itu tuan ni wah, pima ulah tu pima tua tua aje no, boleh tida apa no, pima caca pita dia ulah ilum koro, nama orang mini ni le, wali le, ina tak ingin Ima lari demi lo, ini nama tiu mini. Oh, tapi nama wilai wal, wilai tiap dia mesti pergi. Wah, jam si kama soalnya, tu heiman soi niawal. Eh heiman hal eh, sebenarnya itu cerita le pamit ni, wah na. Heiman soi kau dia ni, ni lo, la ini tak ingin lo roti ni, nama di jam si lari no. Ini tak ingin ini ji tiu sana ni lumba niu. Heiman tiu sana ni lumba niu. Kau kau dia lo kau dia lo ni ni lo kau kau lo. เช่นเนี่ยเราชาวจีเวลาที่ชาวเราเองเราใช้สกาวนี้เที่ยวสั่งนี่เลยคิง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 เรื่องนี้นี่มาเลยส่วนใหญ่เนี่ยไปนั่งเชียร์วะเนาะทำให้ประเทศกว่าเดียร์ลีเอาตรวจตีเด็ดด้วยเวลาจูซ่าจูเล่นนับไปเลยเช่นกายนี่เนี่ยเวลาวะเนาะกูดีคนละใบมาโน้ตทำไมโน้ตทำไมส่วนยุ่งเช่นกายที่โน้ตทำไมกายอะไรสักอินคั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 นเนี่ยลงว่าอย่างจีโลกาวเนี่ย ตัวเราที่ยินดังคิงคิงอยู่นั่นนี่แหละตัวเองจ้ะยินดังคิงคิงโปรโมสบ่เอ้คิงคิงถ้ามาปุ๋ยเราอะโปรโมสลุกเจ้าลุยอะไรพาลุเลยส์ป้าวเนี่ยสั่งงานเนี่ยยังไม่ได้เราไม่เข้าทำไมโอ้คิงคิงลุกปุ๋ยสามยูรีเนี่ยอะปริตาดีเราอันนั้นที่สั่งเนี่ยเราไม่ดูบ่เนาะทำไมอัตุนเจนเลี้ยวลาเปียบยาบ้าเปียบปริตาดีจิลุยเออลุมิวยงเจนเนี่ยขาดจิลุยอะบ่เนาะเราที่ยินดังคิงคิงอินพัสกับเราจิเลสุรอุลาตีเอกายได้ เอ็กการ์มาอุลาวคิงตีเอลูกบีบาร์เลยตีเอเราอยู่ตีเอหมดยินดีตั้งคิงตีเออะไรตั้งสุราตีละยินดีตั้งห้าวันเนาะที่คิงเออะเดี๋ยวอันนี้ผู้ว่าวันเนาะถ้าเราติดผู้ลงตัวไปอันนี้ว่าเพย์ยังยินดีตั้งคิงเองไปพาลุลุยินดีตั้งคิงกูจะวุ่นลาบีบาร์สรุปตรงละอุบัติเหตุว่ากูตีเอกายได้ยินดีตั้งคิงเองตีเอแกเออ ถ้าทุจริตเนี่ยวะเนาะสิ่งนี้จะทุกข์เช่นอารมณ์เนี่ยมาด้วยดิเฟอเรนซ์เกี่ยวกับยานี่วะเนาะแต่ยังเราได้ยูตียังยูตั้งคิงตียังสาไอ้การเลี้ยงใจท่าเลยยูตั้งคิงตียังลงว่าเชียนชี้ยัยตียังก็สาฮัตตากาไอ้การเลี้ยงเจ้าอาวิวาลูทารุปิตาเดียวจูยูอีละโอ้จะจับไปวะนะเออเรื่องเช็ดตาวะเนาะยังวันตาวิวาเลยจะมาเลยจะ